ตุ๊สีอ่ะนี่อีกุ้งเนี่ยติญญาโหตื่นท้าไล่บ่เว้ยเฮียโอเคไม่รู้ยังเจซุติมาเลยกัวตะเกี้ยวชวยเปลี่ยนตัวอ่ะเว้ยโหเลยไอ้น้องเนี่ยไม่เข้าดอกถ้าไม่รู้เนี่ยไม่เข้าดอกบุเลยกัวโอ้จ๊ะมาเลยไอ้น้องเนี่ยไม่เข้าป่าวดีโหลเว้ยตูเนี่ยตูมาฤทธิ์สิรอน้องให้ไก่เนี่ยลงไปตัดตัวอ่ะเดี๋ยวเนี่ยมาดีอ่ะเว้ยล่ะเข้าป่าเลยกูจ๊ะมาดีกว่าอู้โหเตยตะนี้ป่ะอ๋อโหยกไปตั้วไม่รู้เ
စီအရုပ်စတင်တက်နေပါအောင်မယ်ကျမကိုတောင်းပြပါကောင်းပါပြီရဟာဟာတာလေခရီးတာကြည့်ရပါဆရာဆုံးခတ်ပေးရအောင်မယ်ကျွန်တော်ဆုံးခတ်ပေးရအောင်မယ်အကြောင်းလုံးပြန်ပေးရအောင်ပါဆရာကဲကောင်းရောကွာတို့တော့လက်လျှော့လိုက်ရင်ကောင်းမယ်ထင်တယ်ဒီလောက်ဘယုတ်တုခဖြစ်နေတာမင်းဘလို့စာပြန်လဲငါတော့မင်းမြင်တယ်လို့ဘယုတ်တုခဖြစ်နေတယ်လို့မမြင်ဘူးခလေးဘာသာဘာဝစော့မယ်ကစားမယ်အလိုမကျရင်ရန်ဖြစ်မယ်ငိုးမယ်ခလေးကိုကအဖြူတယ်ပဲကြိုက်တဲ့အရာဆိုစိုးလိုက်လို့ရတယ်မင်းနဲ့ငါနဲ့လှအောင်ချင်လှမှာပဲသူတို့ရဲ့အနာဂတ်ကိုမင်းထည့်စင်စားပါအောင်ကွာအေးဒါတော့ကတော့နာသုံးနာကိုထည့်ပြီးလာခဲ့တာဒီတိုင်းဆိုရင်တော့ကွာအဲ့နာသုံးလာတဲ့ကျွဲပါဆောင်ကြီးဖြစ်မှာမင်းတိတ်ပြီးစိတ်ကူးမြင်ပါမယ်လို့ခေါ်။အေးယာဘယ်ကြောက်မဆိုမြေကြီးထဲမှာနေတော့အရိုင်းပဲ။တွေးလိုက်တော့မှတံမိုးမဖြတ်နိုင်တဲ့ကြောက်ကောင်တစ်ဝင်ဖြစ်လာတာကွာ။ကိုချင်းစာစိတ်လေးနဲ့စဉ်းစားစမ်းပါ။တို့ငငယ်တော့ဆရာတွေလည်းတို့အော်လိုက်ငေါက်လိုက်နဲ့ကကြီးခခွေရစပြီးသင်ခဲ့ကြတာပါကွာ။ဆရာတို့စာသင်ရတာအဆင်ပြေလား။ဟိုသင်္ဃာစဆိုတော့အသားတော့ကြာမှာမဟုတ်သေးဘူးနော်။အသားကြာမကြာတော့မသိဘူးလေ။စိတ်ဓာတ်ကကြာနေတာသေးကြတယ်။ငါနေတာတို့နေပြီလက်ခောက်ညာမထုတ်ချင်ဘူးကွာကိုတောင်ဝမြူနေတဲ့အလုပ်ကိုမလုပ်တာအကောင်းဆုံးပဲဒီမှာထင်ရေကံမြေကံမကောင်းဘူးဆိုလို့ရှိရင်ဘယ်တစ်ပင်ကိုပဲစိုက်စိုက်ဘလော့ပွေကြိုးစားစရာမဖြစ်တော့နိုင်ဘူးဆရာရေအချိန်ယူကြိုးစားပြီးပြုစုပြောထောင်လို့ရှိရင်အဲ့ဒီမြေလို့မြင်နေတာစိုက်တူးမြေတွေဖြစ်လာမှာပါကိုကျမလေအခုရေရင်းတူအခုရေစီတောက်ချင်လို့ပြောနေတာမဟုတ်ပါဘူးဆရာရေဒီရက်ဒီဒေတာကိုတွေ့ရုံနဲ့ကြောခိုင်းသွားကြတယ်အရင်တော့ဆရာတွေတော့ဆရာတို့ကိုဆုံးဖြတ်ချက်မစိုးစိမ်ချင်ဘူးဆရာရဲ့ကျမကလည်းစာအရင်တင်နေခဲ့တာဒါပေမဲ့ကျမတို့တော့ဆရာတွေမနေလို့ကြောင်းကနနာပိတ်ထားတော့ကျမစာကိုကောင်းကောင်းမတင်ခဲ့ရဘူးခုကလေးတွေကိုလည်းကျမလိုမျိုးဖြစ်စေချင်ဘူးဆရာရဲ့ကျမတော့မယ်ဆရာဟိုစိတ်တရားလေးဒီတိုင်းလိုထားလို့ရှိရင်အရင်ရှိမြင်တာရှောက်သွားချင်တာကျမကချန်နေစစ်နေလိုက်တိုင်းတို့ထင်းချောင်းပေးရအောင်တောင်းမယ်နော်ဆရာအေးကောင်းပြီမကြိုးစားမယ်ကွာစိုက်ပျိုးရေးဆိုတဲ့ကဗျာလေးလို့ပေါ့ကျဲတဲ့၃စိတ်ငှက်တစ်စိတ်အပြက်တစ်စိတ်ပေါက်တစ်စိတ်တဲ့နှစ်စိတ်ဆုံရှုံသွားရင်တောင်မှကျန်တဲ့တစ်စိတ်ငါတို့အောင်မြင်မှာပါကံကအကျိုးမပေးဘူးဆိုရင်တောင်မှငါတို့ရဲ့ဝိရိယကျိုးဒီကလေးတွေခံစားမှာပါကွာကျွန်တော်နာမည်ကဘတ်ကြည့်ပါตัวขึ้นมาวนมาเจนเราอ่ะตะขุ่ยเอ็งยัวเสียเลยโหเสียรู้ยောက်นี่แหละจ้าลูกลาตุยอ่ะเชื้อสุดเต็มมาเลยเปียเราก็เลยตื่นจ้าเองเนี่ยปัดตะบีล้างหญ่อไม่บ่าว2รอบสะลงอ่ะอะคู่มาบ้วยยาบีดีโอต้านยောက်ลาล่ะสรอกตื่นจ้าเองมาอึ้ยจ๋องไม่ชื่ออูเปียเอ้ยเปียเสียเดียวเนี่ยกูยောက်ลาบีสวยเนาะชิดทุ่งใต้บ่เปียอัตแล้ตื่นเป้ปิ่นซุ้มมาสู่แหละวุตยา5บ่าวทิ้งเตยมาบ่เปียขึ้นเมียอ่ะပြောยาเองเนาะนาต้องน่ะชื่ออ่ะเปียဝင်နှန်းဆရာတယောက်အနေနဲ့မဖြစ်မနေထမ်းရမယ်ဝတရားတော့တင်းယုံညွန့်နှောင်းပြောင်းတင်ရကျွန်တော်တို့လည်းစူးစမ်းရမှာပေါ့ဗျာဒါနဲ့ဆရာတို့ရောက်မှာကိုဝကြောကကလေးလေးတွေကိုအကြောင်းကိုလာထားကြတာပဲဟာသူတို့ကပိုးတော်ကြောင်းမှန်သေးတယ်ဗျာအဲ့ဒါခက်နေတာပေါ့ဗျာသူတို့ဘာတင်မရမှန်းမသိဘူးထိန်လည်းမထိန်တတ်ဘူးစော့လိုက်တာလည်းပြောင်းဆန်းလို့သူတို့ကြောင့်ကျွန်တော်တို့တင်ရတာနည်းနည်းအနှောက်ယှက်တော့ဖြစ်တယ်ဗျာသူတို့တွေ့လည်းထဲတွေ့ရမယ်လေ
ဒါတော့ကျွန်တော်တို့ရရအခက်ခဲပါဘာဖြစ်ပါဗျာကျွန်တော်ကြောက်ရောက်လာပြီဆိုရင်တို့စာတင်ကြီးစာဖတ်ကျင်လေးပြအောင်ကျွန်တော်တို့ကပြည့်စုံပြောထောင်ပေးရမှာအေးဗျာကျွန်တော်တို့ကလည်းမြို့ဝမူကျောင်းအောင်ကလေးလေးတို့သဘောထားပြီးတော့ကဗျာလေးတွေရွတ်စုံအောင်ကျွန်တော်ကတင်ပေးထားတယ်ဗျာဟာအဲ့တော့ဟုတ်တာဗောသူတို့လည်းနောက်နှစ်ကျရင်ကျောင်းသားတွေဖြစ်လာကြတော့မှာဆိုတော့တခါလဲစာလေးရင်းနှီးသွားတာဗောဘာများထွေထွေဒူးဒူးရှိလို့လဲအာမနာနဲ့ပြောလေသူလေမနေ့ကဘိုင်းနာလို့ဆိုပြီးအိမ်ပေါ်ကဆင်းသွားတာဝိုင်းထဲမှာလည်းအိမ်သားမရှိဟောဘေးအိမ်မှာလည်းမတွေ့ကိစ္စကထိတ်ဝရောက်နေပြီဆိုတော့ချုံနဲ့တိုးသွားတာကံကောင်းလို့ဟောဦးလေးပြူပါဟာမွေးနဲ့တိုးဟောပေါ်ဆရာလေးနွားလိုက်ခွေးလို့ပြေးလိုက်ရတာဗျာကျင့်သားမရသေးလို့ပါဆရာလေးတို့ရာအနေကြတော့လည်းပြစ်သွားမှာပါအာဆရာလေးတို့ကခုမှရွာရောက်တာတော်နေချာမြို့ပြန်ပြေးသွားကြပါဦးမယ်အိမ်သားတလုံးများဘာခက်တာမလို့ဥကြီးပြူရလဲဗျာဥကြီးပြူဥကြီးပြူဟုတ်ပြီကျုပ်ကလည်းအိမ်သားစောက်ခိုင်းမလို့ပါပဲထိပြောင်ဗျာဆရာလေးတို့တို့အိမ်သားစောက်ပေးလိုက်အိမ်သားစောက်တာမခက်ပါဘူးဒါပေမဲ့ဆရာလေးတို့မသိလို့နော်အိမ်သားပေါ်တက်တက်ရတာနဲ့တောထိုင်နေရတာမတူဘူးဗျာအဲတောထဲတောထိုင်နေခါမှာလေးလေးကတဖြူဗျာနောက်ပြီးတော့ဟိုဟိုကြည့်ဒီကြည့်နဲ့အပြည့်နောင်ပြေသေးတယ်ကျွတ်တော့ရွာတဲ့အတူအူလေးလေးအဲ့လိုပဲတောထိုင်နေတာဘာလို့ဖြစ်ဖြစ်ညာကျွန်တော်တို့တက်စောက်ဝေးပါကျွန်တော်တို့အတွက်တည်းမဟုတ်ဘူးတရွာလုံးအိမ်ပေါင်းစိတ်ဆောက်စီကျင်ပါတယ်ကျုပ်တို့အတွက်တော့မလိုတော့ပါဘူးဗျာတသက်လုံးဒီလိုပဲတောထိုင်လာခဲ့တဲ့ဥစ္စာမြင်လို့လည်းမကောင်းပါဘူးဗျာကျမကြီးအတွက်လည်းအင်မတန်မှအန္တရာယ်ကြီးပါတယ်ဖြစ်နိုင်ရင်ရင်လုံးအိမ်သာဆောက်ရင်ပိုကောင်းမယ်ဆရာလေးတို့တော့မှန်တယ်ဗျာကျုပ်တို့ရာမှာဒီကိစ္စကလေအနည်းနဲ့အမြန်ဆိုသလိုအကောင့်ထဲပေါ်ရမယ့်ကိစ္စကျုပ်ကမြို့ကိုအရောက်အပေါက်ရှိတဲ့လူဆိုတော့ဗျာရင်လုံးအိမ်သာရဲ့အရာတာကိုသိတယ်ဆရာလေးဟုတ်တယ်ဗျာငါကမင်းအရင်တုံးလာခဲ့တာပါကွာဟမ်ရင်းလုံးအိမ်သားတုံးဆွဲချင်းဟာကူးဆက်ဝန်းရောတာကိုကင်းစီတယ်ပျောက်စီတယ်ဆိုတော့စိုက်မို့တော့ငါဖတ်ဘူးသေးတယ်ဗျာတင်းရုံနဲ့မပြည့်သေးဘူးဦးရတကယ်တော့အသုံးပြမှာကောင်းပါပါအားရတော့စိတ်ချဆရာလေးဒီကျော်မှာရင်းလုံးအိမ်သားကိုပထမဆုံးတုံးတဲ့လူဖို့သစ်ဖြစ်စီရမယ်ဆရာဝင်နိုင်နော်ဒီကျော်မှာရင်းလုံးအိမ်သားပထမဆုံးဘယ်သူမှမဖြစ်စီရဟုတ်ကဲ့နော်တရွာလုံးတပြေးညီတစ်ချိန်ထဲမှာဖြစ်ရမယ်နော်မင်းတို့အဲ့ဒါကိုတွင်းနေတူဖို့အိမ်သားတွေစောက်ဖို့တိမ်တဆင်းသွားပြီးတော့ဆောကြဆောကြဟဲ့ကောင်မင်းတို့ငါအိမ်ကိုလာပြောစရာမလိုဘူးမင်းတို့ရောက်တာနဲ့ငါအိမ်မှာအိမ်သားစောက်ပြီးသားဖြစ်နေစရာမယ်မောင်ဝေမောကျော်ကျောင်းတီဟာလိုက်ရှိပါဗျာမင်းတို့ကနင်းနေမှာမဟုတ်ဘူးရှိတာရှိသေးရလားကွာဗျာကျွန်တော်ကတော့ကျွန်တော်ကတော့ဒီမှာထိုင်နေရတယ်မထိုင်လေနေရဒီလားဟုတ်မထိုင်အေးဒီလားဟာနေရဒီမှာထိုင်အေးဒီလားဒီနေ့ကြောင်းသားလည်းနည်းလာပြီလားပုံမှန်လို့ဩဒီအချိန်မျိုးကတော့ကလေးတွေကြောင်းပြက်ကြတယ်ဆရာလေးရဲ့ဟာသူ့တက်ကျင်တဲ့အချိန်မှာတက်နေမှာလို့ဗျာစတင်ခါတာလွတ်လွတ်ကုန်တော့မှာလေဗျာကဲကွာတို့တက်တဲ့လူပဲတင်မေးကြတာပေါ့จ้องเป็ดแต่จ้องตาได้ด้วยมิ้นแท้ไม่ซินตาหรอกดิเจ้ามาจ้องได้แต่จ้องตาได้สาไม่ตัดปูสุงารู้ว่านามจับหุเดงาเลยไอ้หลอผิดไม่คันน่ะกูว่าอลุลงมาแล้วอธิบายชี้ขึ้นนะดิปฏิญญาของงารู้อย่างชินอ่ะเฮ้ยโดดแกนี่โดดตาโดดแกนี่ฮะคุณไม่ได้ဘာကိစ္စညာရှိလို့လဲကိစ္စထွေထူးတော့မရှိပါဘူးဆရာလေးရာဆရာလေးတို့များဘာလို့အောင်မလဲလို့လာမိတာကဲပြောဦးဆရာလေးဘာလို့လဲတခုရှိတယ်ဖိုးလေးဖိုးတဲ့အကြောင်းသားတွေကအကြောင်းမတက်ကြဘူးဗျာခွင့်လည်းမတိုင်ဘူးအဲ့ဒါမိဘတွေကိုအကြောင်းကြားပေးပါအောင်အဲ့ဒါခက်တာပဲအမြင်မကျေကြလို့အတိမကျွဲတာလားအတိမကျွဲကြလို့ပဲအမြင်မကျေတာလားမသိဘူးဗျာမိဘဝတ်တရားထဲမှာအတက်တင်စေဆိုတဲ့ဝတ်ကိုမေ့နေကြတယ်ခက်တာဟင်းလေလေရတဲ့ဥယျံချံမြေထဲမှာဘဝကိုလက်တွေ့ရုံးကံဖို့သင်ပေးနေတဲ့အတတ်ပညာတွေဟာတီးကြအတတ်ပညာသင်ကြားစီဆိုတဲ့အကြောင်းအရာရှိလို့လားကွာလူတာပေါ့ဥယျပြုအတတ်ပညာကိုသင်ပြီးတက်မြောက်ပြီးတဲ့ခါကျတော့မှဥယျံနဲ့ချံနဲ့လေတဲ့ကိုင်းနဲ့အလုတ်ပြန်လို့ပုံမကောင်းလားဗျာဟုတ်တယ်မလားဟာတော့တဲမထင်ပါဘူးကွာအဲ့ဒီအတတ်ပညာနဲ့တက်ပြီးမျိုးကြီးပြကြီးရောက်သွားရင်ကိုမျိုးကိုကကိုပြန်ပြီးကြည့်တဲ့ကောင်နဲပါလေကွာရှားပါလေဒါတော့ဥလေးပြုဟာမိဘတွေကအမြင်ကျေကျေနဲ့မိဘဝတ်တွေကကြေပြွန်နေဆိုလို့ရှိရင်တော့သားသမီးတွေကလည်းစောင့်လေမျိုးလွယ်ဆိုတဲ့အတိုင်းခုမျိုးကိုနေကိုစားကြောက်ကြမှာပါ။ဟာအဲ့ဒါထားပါဘူးကွာ။ခလေးတွေကြောင်းတက်ဖို့ကအရေးကြီးတယ်ဗျ။အဲ့ဒါလေးစီမံပေးပါဦး။အဲ့ဒါတော့မိဘတွေပြောရင်ကောင်းမှတယ်။အဲ့ဒါပညာပဲ။ဘာဖြစ်လဲ။ပညာပဲလေ။မိဘတွေပြောမှဆိုရင်တိမ်တဲစင်းလျှောက်ပြောနေရမှာပေါ့။
ဆရာတော်ကြီးကိုတခါတည်းသွားလျှောက်လိုက်ရေဒီကိစ္စကပြီးသွားရောအဲ့ဒါပြင်ရစတော့ဟုတ်ပါပြီပြန်ရှင်ကြီးရေနောက်ရောက်လာတဲ့ဆရာလေးတွေဟိုင်းလာကွယ်လူငယ်တွေဆိုတော့တက်တက်ကြွကြွရှိလာပါတယ်ခင်ဗျာအစာပိုင်းတော့ဒီလိုပဲရှိပါတယ်လေအရှိဟုပြောတာတခါကြီးတွေသင်ပါဗျာဒါကလေဂျွာကလူတွေပုံမှာလည်းတီးပါတယ်ခင်ဗျာအဓိကတော့ဆရာလေးပုံမှာဆရာမလုပ်မိဖို့ပါပဲခင်ဗျာဟုတ်ဒီလိုပါဗျာကိုရက်ရွာကနေပြီးတော့လေဆရာလေးတွေဘာအကူအညီလိုသလဲဆိုတာကိုတည်တည်ချာချာမေးပြီးလိုအပ်တာကိုဖြည့်ဆည်းပေးဖို့လိုပါတယ်ဗျာဒါအရေးကြီးတယ်ဗျာနှုတ်ကပဲပြောပြီးတော့လက်ကမပါရင်ရက်ရွာကိုဆရာလေးတွေအထင်သေးသွားမှာပေါ့ဗျာတပည့်တော်တို့ကလုံမပေးနိုင်တာကိုမပြောဘူးဆိုတာဆရာတော်ဗျာအတိပါပဲဗျာဟိုဆရာတော်ဗျာဟိုတပည့်တော်တို့ပြောနေဆရာလေးတွေဆိုတာသူတို့ပဲဗျာတင်ပါဗျာဒီဘက်ကဒကာလေးကတော့ထွန်းအောင်ညောတဲ့ကိုဘက်ကထင်ကျော်ဥပါတယ်ဗျာတပည့်တော်တို့ဆရာတော်ကိုလာဘူးတာပါဗျာတပည့်တော်တို့ကလည်းဆရာတော်ကိုအပ်ပါတယ်ဒီကွယ်အခုလိုဘာသာတရားကိုင်းဆိုင်နေဆိုတော့ဖုံးဖုံးကူညီပေးရမှာပေါ့ဒကာလေးလိုဘာအခက်အခဲရှိလဲဘာကူညီရမလဲကျောင်းစင်းရင်မှာရှိတဲ့ကျောင်းသားတဝက်လောက်ကမတက်လို့တပည့်တော်တို့အခက်ကြုံနေရပါတယ်ခင်ဗျာဆာမိုးဘဲကလည်းဒီသင်ပေးရမယ့်သင်ခန်းစာတွေကလည်းမကုန်သေးဘူးဆိုတော့ကျောင်းသားအားလုံးကိုကျောင်းတက်စေချင်ပါတယ်ဒီကိစ္စမှာတော့ပုတ်ထင်းသူမိပါတွေပါသာတာဝန်ရှိတာမဟုတ်ပါဘူးခင်ဗျာရက်ရွာလူကြီးတွေအနေနဲ့စော်အိုးပေးဖို့လေတာဝန်ကြီးလာပါတယ်ခင်ဗျာဒါကတော့ခင်ဗျာမိဘဆိုတာကတနေ့ကုန်အလုံးနဲ့လက်နဲ့မပြတ်ကြပါဘူးခင်ဗျာအဲ့တော့အရွယ်ရောက်တဲ့ကလေးများကိုမိဘကိုကူမှအသက်ရှူချောင်ရတာပါဗျာ။ကဲတော်ကြပါတော့တော်ကြတော့ဘာပဲဖြစ်ဖြစ်ဆရာလေးတွေကစေတနာထားပြီးကလေးတွေကိုစားတတ်စေချင်တယ်ဆိုတော့ဘုံဘုံကူညီပေးရမှာပေါ့။ဒကာလေးတွေကိုဘုံဘုံမိတ်ညင်တာကဒီရက်ဒီရွာဟာရာဒီဂရုကလည်းကြမ်းတမ်းနေလမ်းပန်းကလည်းခက်ခဲတာကြောင့်တော်တော်တန်တန်ဆရာတယောက်ယောက်ကိုမလွယ်ဘူးဒကာလေးတို့ရဲ့။ဒါကြောင့်တောင်းတောင်းကိစ္စလောက်တော့စိတ်မပြတ်ကြပါနဲ့။မနေ့ပြကြောင်းဖွင့်ရင်ဒကာလေးတို့ကြောင့်ကျောင်းသားအပြစ်တက်စီရပြီ။ဟဲ့ကိုချောင်ဟေးမတင်လာလေဒီဘာကိုတစ်ခေါက်မှရောင်းမှုတာမဟုတ်ဘူးတော့အဲ့ဒါလေးစောင်းလေးပါလေလေပါဆက်ပေးအောင်နော်ပူမနေစမ်းပါနဲ့ဟာနော်ရောမှာငါဆွေမျိုးတွေအိမ်ပေါင်းစီငါလိုက်ပို့ပြီနောက်လေဖောက်တယ်ဖြစ်သွားတာပေါ့ကနော်ဟုတ်တာပေါ့ဟဲ့ကျမကလည်းလေအင်းမိအတင်းခေါ်လို့တာလိုက်လာတာကစင်းရွာဆိုအားငယ်တာတော့ဘာမှအားမငယ်ပါနဲ့မတင်လာရေကျုံနဲ့စုံနေပြီပဲလူသားရှိရင်ပြောကျုပ်ကဘာမှအားမနာနဲ့နော်ကဲငါမပြောဘူးလားမတင်လာကိုချစ်အောင်လည်းတွေ့ရင်လေအားလုံး